passing canada coupede, the nega English as is in lay out baby. The name of Pashi, English as a galon, don't know nego, lila, I met this thing girl. Menda is the only duty in Sabitavarishi. မင်္ဂလာပါရှင်သတင်းနေရာအင်္ဂလိပ်စာအစီအစဉ်ကကြိုဆိုပါတယ်ကဲရောက်ပါချင်းနေကြအောင်သတင်းနေရာအင်္ဂလိပ်စာအစီအစဉ်ကိုအင်ကနေပုံစံပြောင်းပြီးတော့ထုတ်လွှင့်ပေးနေရဖြစ်ပါတယ်ရှင်ဒီတပတ်မှာတော့ရာသီဥတုပြောင်းလဲမှုတိုက်ခိုက်ရေးဆိုင်ရာသတင်းတွေမှာဖော်ပြနေတဲ့အင်္ဂလိပ်စာအသုံးအနှုန်းတွေကိုကောက်နှုတ်ပြီးတော့တင်ပြပေးထားပါတယ်မယ်ရေဟုတ်ကဲ့ပါမယ်ရှင်အခုရေဆုံးတ
talk ကတော့စကားပြောဆိုတာပါ walk the talk ဆိုတာကတော့အပြောနဲ့အညီလက်တွေ့လုပ်တယ်လို့သဘောရပါတယ်ဒီ walk the talk ဆိုတဲ့အသုံးကိုတူးတူးရာသီတိုက်ဖြက်ရေးမှာလှုပ်ဆောင်သွားမဲ့လုပ်ငန်းတွေနဲ့ပတ်သက်ပြီးတော့ Indonesia နိုင်ငံရဲ့ဝန်ကြီးကပြောဆိုခဲ့တာကိုသတင်းတွေမှာတွေ့ရပါတယ် on climate issues I underline that IndonesiaDoes not want to be trapped in rhetoric. We prefer to walk the talk. ရာသီဥတုပြောင်းလဲမှုတိုက်ခိုက်ရေးလုပ်ငန်းတွေမှာအင်ဒိုနီးရှားအနေနဲ့အပြောသက်သက်နဲ့မဟုတ်ဘဲနဲ့အလုံးနဲ့တက်တည်ပြသွားမယ်ဆိုတာကိုအင်ဒိုနိုင်ငံသားဝန်ကြီးရက်နိုမာဆူဒီကဗြိတိန်နိုင်ငံသားဝန်ကြီးနဲ့တွေ့ဆုံတဲ့အချိန်မှာပြောခဲ့တာပါ။ဒါနဲ့တစ်ဆက်တည်းပြောပြခြင်းနဲ့အသုံးကတော့ ring hollow ဆိုတဲ့အသုံးပါ။ ring ဆိုတာအသံမြည်တာပါ။ပုံသံမြည်တယ်ခေါင်းလောင်းသံမြည်တယ်ဆိုတာမျိုးပါ။hollow ဆိုတာကတော့အခေါင်းပေါက်ပါဒီမှာ ring hollow ဆိုတာတိုက်ရိုက်ပြောရရင်ဘာမှမရှိတဲ့အခေါင်းပေါက်ထဲမှာအတန်မြင်နေတာလို့ပြောရပါမယ်တွေ့ဝိုက်ပြီးတော့ဆိုလိုတာကတော့မှန်ကန်မှုမရှိတာယူသားမှုမရှိဘူးလို့ဆိုလိုတာပါဒီ ring hollow ဆိုတဲ့အသုံးအနှုန်းကိုကုလသမဂ္ဂအတွင်းမှူးချုပ် Antonio Guterres ကဥတုရာသီပြောင်းလဲမှုတိုက်ဖြတ်ရေးလုပ်ငန်းစဉ်တွေအကြောင်းနဲ့ပတ်သက်ပြီးတော့ပြောသွားတဲ့နေရာမှာထည့်ပြီးတော့သုံးသွားပါတယ်But promises ring hollow when the fossil fuels industry still receives trillions in subsidies as measured by the IMF. ဥရရာတိပြောင်းလဲမှုတိုက်ဖြက်ရေးအတွက်လှုပ်ဆောင်ပါမယ်လို့ကတိပေးပေးထားပေမဲ့လေရုပ်ကျွင်းလောင်စာစည်ယုံတွေအတွက်ဒေါ်လာသန်းထောင်နဲ့ချီပြီးတော့ဝင်ငွေဆက်ရနေတာကို IMF အချက်အလက်တွေမှာတွေ့ရတာကိုကြည့်ရင်အနှစ်သာရမရှိမှန်မှန်ကန်တဲ့ကတိပေးပေးထားတာပဲဖြစ်သွားပါလေဆိုပြီးတော့ကုလသမဂ္ဂအတွင်းမှူးချုပ် Antonio Guterres ကပြောသွားပါလေဒီတစ်ပတ်သတင်းရရဲ့အင်္ဂလိပ်စာအစီအစဉ်မှာတော့ဥတုရာသီပြောင်းလဲမှုတိုက်ဖြက်ရေးနဲ့ပတ်သက်တဲ့သတင်းတွေကဒီ walk the talk နဲ့ ring hollow ဒီအသုံးတွေကိုသတင်းတွေသုံးလုံးထားတာကိုကောက်နှုတ်ပြီးတော့တင်ပြပေးခဲ့ရပါရှင်။သတင်းတုဒ္ဒလည်းရအင်္ဂလိပ်စာစကားလုံးသုံးလုံးတွေကိုလေ့လာနိုင်တဲ့ဒီစီစဉ်ကိုတော့ Mizzima TV ရဲ့စီစဉ်မှာဗတ်ဆက်တင်လာနေတယ်မှာစောင့်မျှော်ကြည့်ရှုနိုင်ပါတယ်ရှင်။သတင်းတွေရအင်္ဂလိပ်စာအစီအစဉ်ကိုကြည့်ရှုကြတဲ့အတွက်ကျေးဇူးတင်ပါတယ်။နောက်တစ်ပတ်မှာပြန်ဆုံပါမယ်ရှင်။